โอเคจนเราคู่รอยัวรอเปลี่ยนเอาบ่าวพี่เค้าเนี่ยมาจนเราโหเลยปฐมาสงตุ้ยเกเรยัวเลยจนเราเนี่ยยัวเลยโหเปลี่ยนเอาบ่าวพี่สรอกดียัวมาจนเราตะเงินจีนนี่โหตั้วไปนึกเสร็จจ่ายอ่ะฮ่าอะคู่มาเว้ยจนเราเนี่ยไอ้เปลี่ยนเอาดอเลยด่าจนเราเนี่ยตะเก้ไอ้หรอเนาะโอเคจนเราไอ้โหตะเก้ตั้วจี้ไล่ออกมั้ยอ๋อจนเราไอ้อ่ะอะคู่แล้วสิงปิ้งกูเมียนเนี่ยตัดนี่ล่ะวีเนาะโอเคจนเราไอ้ก็รอดีนอกเลยมาป่ะโหมาปิงกูมีนี่တောင်တက်နေโอเคဟုတ်ပြီဟုတ်ပြီခဏလေးကျွန်တော်တငယ်ချင်းနေအရင်သွားကြည့်လိုက်အောင်မယ်ကျွန်တော်အိမ်ကတော့နောက်မှာပဲ wait ကျွန်တော်ရဲ့ inventory ထဲမှာ TNT ရဲ့ flint and steel ရဲ့ရှိတယ်ဟွန်းဘာကြီးလဲကျွန်တော်ဘာလုပ်ရမှာလဲမသိဘူးဒါနှိပ်ရမှာလားမသိဘူးကျွန်တော်မီးရှို့လိုက်ရင်ဘာဖြစ်မှာလဲမသိဘူးနော်ရှို့ကြည့်လိုက်ရအောင်ကေဘာဖြစ်မှာလဲမသိစိတ်လုံးရှားနေတစ်မျိုးလုံးပြကြမှာလားမသိဟမ်ဘာလဲမဖြစ်ဘူး Oh no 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 ဘာဖြစ်လာတော့ဟာပြေပြေပြေ No Oh no ပြေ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 ဟာပြေဟိပြေဟိပြေဟာဟာလန့်သွားပဲဟာအိမ်မက်ကြီးပဲငါခုမှရွာရောက်တာဟာဟာတော်သေးတယ်အိမ်မက်ကြီးဖြစ်နေလို့လန့်သွားတယ်ဗျာကြည့်အောင်တရွာလုံးပြကြသွားတယ်လေပြောလို့လိုက်တာအာတော်သေးရဲ့လန့်သွားပဲโอเคအဲ့တော့အခုမှကျွန်တော်တကယ်ရွာကိုရောက်ပါပြီခင်ဗျာဒီမှာကျွန်တော်တို့ယထားလည်းစိုက်ပြီဆိုတော့အာကျွန်တော်တို့တငယ်ချင်းတွေကိုအခုမှပဲတကယ်သွားတွေ့ရတော့မယ်ပေါ့နော်โอเคသွားကြရအောင်ဒါနဲ့ရွာကပုံစံမပြောင်းတော့လုံးဝကျွန်တော်ထွက်သွားရေးခဲ့ရပဲအာကျွန်တော်အိမ်ကိုအရင်သွားကြည့်တည်အောင်ကျွန်တော်အိမ်ဘာလဲဖုန်နေတက်နေလားမသိဘူးပင်ကူအိမ်နေပါရင်ညဟုတ်မှဟုတ်တယ်ဟာပင်ကူအိမ်နေထွက်နေโอเค home sweet home ဒါကျွန်တော်ရဲ့နောက်ဆုံးနေခဲ့တဲ့အိမ်လေးဖြစ်ပါတယ်ကြည့်လိုက်ပါဦးကွာပင်ကူအိမ်နေကြီးပဲညစ်ပတ်နေပဲဖုန်နေရောကြည့်အောင်ရောပုံနေနေခါပြီးတိုင်းမယ်โอเคဒီမှာစာအုပ်တွေရောဒါကျွန်တော်ရဲ့အိမ်ရာဟဲ့လောက်ပါဦးကွာပင်ကူကြီးညိနေဖဲအောင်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 ဖဲစမ်းပါဒါဒီရှင်းပြရမှရမယ်တော့ကျွန်တော်တို့မှာဘာပစ္စည်းတွေကျန်ခဲ့တယ်မသိဘူး။အော်ဒီမှာဓာတ်တစ်ချောင်းရှိတယ်။ဒါနဲ့ရှင်းလိုက်မယ်နော်။ယော့ယော့အဲ့လေ။အခုမှပဲအိမ်သက်ရှင်းရေးလုပ်လိုက်တယ်။ကျွန်တော်တို့ထွက်သွားပြီးကြတဲ့အဆိုရင်နှစ်ပေါင်းများစွာကြာနေရေနော်။အဲ့တော့ပင့်ကွေလည်းလာနေမှာပေါ့။အာကျွန်တော်တို့တငယ်ချင်းကိုသွားပြီးတော့နှုတ်ဆက်လိုက်အောင်မယ်။ကျွန်တော်တို့တငယ်ချင်းနှုတ်ဆက်စရာကတော့အဓိကကတော့သူရဲ့ကောင်းကြီးကိုနှုတ်ဆက်ရမယ်ပေါ့နော်။ဒီခါလေးအရင်ဆုံးသူရဲကောင်းကြီးစီမသွားခင်သူရဲကောင်းကြီးရဲ့အိမ်ကဘာမှလည်းကျွန်တော်မှမသိတာမတွေ့ရလဲတော့ကြာနေဆိုတော့ကျွန်တော်တို့တိတဲ့လူစီသွားအောင်ဗျာဒီနားမှာလေသူနာမည်ဘယ်လိုဖြစ်သွားကြီးလဲဆိုင်မန်ရှင်နာမည်လေဆိုင်မန်ရှင်နာမည်ကျွန်တော်မေ့နေဘယ်လိုလုပ်မလဲဆိုင်ပန်ရှင်ကျွန်တော်တို့ပထမဆုံးအလုပ်လုပ်ခဲ့တဲ့လူရဲ့နာမည်ကဘယ်လိုဖြစ်သွားကြီးလဲမသိထားလိုက်ပါတော့ကျွန်တော်တို့သွားပြီးတွေ့ကြရအောင်သူ့တွေ့မှတ်မိပါပါဟယ်လိုဆိုင်ရှင်ရှိလားဆိုင်လုံးနဲ့တိတ်ဆိတ်နေရမယ်ဘာလို့လဲမသိဘူးဒီနေ့လူတွေလည်းမတွေ့ဘူးเนาะသူဆန့်နေဟာနောက်မှလူရှိလားဟယ်လိုလူမှလည်းမရှိဘူးဟုတ်ဇီးခ်ဟာရောဘယ်သူလဲဟာမင်းဒီမောက်ကရက်တာမလားအေးဟုတ်တယ်ဟာမတွေ့တာတော်တော်ကြာပြီเนาะအေးဟုတ်တယ်ငါအခုပဲပြန်လာတော့ကွာရွာကိုအာအေးအေးအဲ့ဆိုအာငါတော့လက်ဆောင်တွေပါနေပါလားအာမပါဘူးကွာ sorry ပါငါလည်းအလင်းစလုံးနဲ့ထွက်လာရတာအေးပါအေးပါနားလဲပါလေဒါမင်းကိုပြန်တွေ့ရအောင်ဝမ်းသာတယ်ကွာဟုတ်ပြီဒါလည်းတူတူပဲမင်းကိုပြန်တွေ့ရအောင်ဝမ်းသာပါလေโอเคဒါနဲ့ငါလာရတဲ့အကြောင်းရင်းကသူရဲကောင်းကြီးနဲ့လာတွေ့တယ်သူရဲကောင်းကြီးအိမ်ကဘာမှလည်းသိလားသူရဲကောင်းကြီးရဲ့အိမ်တော့သိတယ်ဒါပေမဲ့သူရဲကောင်းကြီးကအခုချိန်အိမ်မှာတော့မရှိတော့ဘူးဒီနေ့ကတင်းကုန်နေနေပြီသူတို့ဖျားချောင်းသွားကြတယ်ခင်ဗျာအော်ဟုတ်တာပဲအဲကြောင့်လူတွေမထီးရမရှိရနော်ငါတယောက်မှမတွေ့ဘူးအေးအဲ့ဒါမင်းဖျားချောင်းမှာသွားကြည့်တီပေါ့အော်ဟုတ်ပြီဟုတ်ပြီဟုတ်ပြီကျေးဇူးပါနော်နောက်မှတွေ့မယ်နော်တတာဒါနဲ့ဒီနေ့ကတင်းတင်းကုန်နေနေဆိုတော့တို့ဘူးမလည်းမလာကြဘူးပေါ့နော်အဲ့တော့ဖျားเจ้ามาทัวร์ชายကြီးอ่ะခုมาโฮเทลโฮเทลရှိကဟိုလေကျွန်တော်နောက်ဆုံးဒီနားမှာဘူးသူဖြစ်သွားကြီးလေမြို့တကြီးဟုတ်ပါဘူးမြို့ဝန်ကြီးကိုမောင်းထုတ်တဲ့အခန်းကဒီနားမှာเนาะကျွန်တော်တို့သူရဲကောင်းကြီးအခုစနေသူရဲကောင်းကြီးလည်းအသက်ကြီးနေတော့ပြီဒီမှာဖျားเจ้ามาခင်ဗျာဖျားเจ้าနေမှာရှိလားမသိဘူးโอเคဒီမှာဖျားเจ้าနေရောက်ပြီကျွန်တော်တို့เดี๋ยวๆไปต่อเดี๋ยวพยาชิโกเนี่ยซะโอเคยายีว่าจะลงถ่ายได้มั้ยเนาะฮัลโหลมิงลาบาเอ้มิงลาบาอ่า
သူရဲကောင်းကြီးကိုတီလားမတီဘူးဟာတီတာဗောဒီရွာရဲ့အာတကြီးအစ်တက်မလားအာအဲ့ဆိုရင် तू ဘမားနေလေအခုဖျားချောင်းထဲမှာရှိလားအာမရှိဘူးအခု तू အသက်ကြီးပြီဆိုတော့အာတွားလာရတာခက်နေပြီလေအဲ့တော့ तू အိမ်မှာပဲရှိမှာဗောဟာ तू အိမ်ရဘမားလဲ तू အိမ်နံပါတ်ငါပေးလိုက်မယ်ရော900 K တဲ့โอเค900 K အဲ့ဆိုကျွန်တော်ပတ်ရှာကြည့်လိုက်မယ်နော်ဟုတ်ပြီကျေးဇူးပါโอเคကျွန်တော်အာသူရဲကောင်းကြီးတဲ့သူရဲကောင်းကြီးကိုတော့မတွေ့ခဲ့ဘူးဒါပေမဲ့သူရဲကောင်းကြီးရဲ့အိမ်နံပါတ်ကိုတော့ရခဲ့ပါတယ်900 K တဲ့အာကျွန်တော်အိမ်နေလိုက်ရှာကြည့်ရအောင်ဒါကတော့ကျွန်တော်တို့ရဲ့အာ Raymi ရဲ့ channel ပေါ့နော် Raymi လည်းရှိသေးလားမသိဘူးမရှိဘူးခုတော့အာပြီးရင်ကျွန်တော်တို့အိမ်မှန်900 K ကိုလိုက်ရှာရမယ်ဒီမှာတအိမ်နဲ့အိမ်၃အိမ်အိမ်မှန်အာဟိုမှာမှာဆိုင်ကျွန်တော်တို့ဟိုလေဘာလဲအေးစကိုင်းကအော်မဟုတ်ဘူးကယေစကိုင်းကိုကျွန်တော်သွားဝင်ပြီနဲ sorry โอเคအာဒီဘက်ချမ်းကကျွန်တော်ဒီမှာကျွန်တော်ပြောခုနပြောဖို့လုပ်နေအဝိဆိုင်တွေ့လားဟမ်အဝိတွေလမ်းစားပြီနော်ကျွန်တော်လည်းတူချင်လိုက်တာအကောင်းစားတွေပဲโอเคအော်ဒီမှာအိမ်မက်900 K တဲ့အာဒါသူရဲကောင်းကြီးရဲ့အိမ်ပဲဖြစ်မယ်အဲ့ဆိုရင်တော့နှိပ်ကြည့်လိုက်မယ်နော်ဘယ်သူလဲအာကျွန်တော်မြန်မာခရစ်တော်ပါဟာဝင်ရောอ๋อหอบีตุยก้องนี่อ่ะประมาณแล้วไม่ติดอยู่ดูมาล่ะไม่ถูกค่ะอปอแทมาอปอแทมาอ๋อหอบีลาแก่มั้ยดีเบ็ดฉันอ่ะอ๋อไม่ถูกว่ะดีเบ็ดฉันมาทีเนเฮ้ยอ๋อไม่ตุยน่ะตลอดจาอีเนาะหอดเดจนเราไม่มีดีล่ะไม่รู้ไม่มีตรงอ่ะซาไม่รู้ซาปุ๊ดไล่ล่ะดิอ๋อหอดเดเนาะตุยก้องนี่ไม่ตุยอ่ะเดเนาะจาอีเว้ยชื่อนี่เซซูนิดรอบชื่อนี่เนาะตุยก้องนี่แหละပါနေဒီပါကောင်းလားခုနကတော့ဖျားချောင်းမသွားဘူးပြောရယ်နော်နေမကောင်းထင်တယ်အေးဟုတ်တယ်ကွာငါလည်းတိတ်ပြီးတော့နေလို့မကောင်းအဲ့အမ်ငါမင်းဥစားရရဲ့အဓိကအကြောင်းရတော့မှာပြစရာတခုရှိလို့ကွာဘာလဲအသက်ကြီးနေဆိုတော့လေငါမတည်ခင်လေးပြသွားချင်လို့မင်းကတော့အသက်မကြီးတော့ဘူးမလားဟုတ်တယ်ဟုတ်တယ်ကျွန်တော်အသက်မကြီးတော့ဘူးခုကလည်းစပြီးရောအေးပါအေးပါကောင်းပါတယ်ကောင်းပါတယ်အဲ့ဒါနဲ့ငါခုပြောမှအရင်ရေးကြည့်ရယ်နော်မင်းဘူးမှတော့ပြောလို့မဖြစ်ဘူးအော်ဟုတ်ပြီအမ်အဲ့ဒါဆိုရင်မင်းခဏနေကြရင်ဟိုအိမ်မှမိလားဘယ်ဖိုးကြီးလဲဟိုလီကွာမင်းအစားစားတွေတော့ပို့ပို့နေကြဖိုးကြီးလေကွာအော်မှတ်မိပြီအဲ့ဖိုးကြီးရဲ့အိမ်ကိုမင်းခဏကြရင်လာခဲ့ကြလားအော်ဟုတ်ပြီဗျကျွန်တော်လာခဲ့ပါငါမင်းကိုယုံလို့ငါမင်းကိုယုံလို့မင်းတောင်ထဲကိုပြောရနော်အော်ဟုတ်ပြီအာဒီမှာသူရဲ့ကောင်းကြီးလဲခေါင်းနေဖြူနေနော်ကျွန်တော်အဖိုးကြီးဖြစ်နေဆိုတော့သူရဲ့ကောင်းကြီးတိတ်ပြီးတော့မစွမ်းတော့ဘူးကျွန်တော်တို့သူရဲ့ကောင်းကြီးကိုအတက်နိုင်ဆုံးသူလိုချင်တာနောက်ဆုံးဆန္ဒလေးပဲဖြစ်ပေါ့နော်ဖြည့်စည်းပေးမှရမှာအဲ့တော့သူပြောတဲ့အတိုင်းလုပ်ရမယ်โอเคโอเคဟုတ်ပြီသူရဲကောင်းကြီးအဲ့ဆိုလဲကျွန်တော်တို့အာခဏကြာတွေ့မယ်နော်ကျွန်တော်လာခဲ့လိုက်မယ်အေးအဖိုးကြီးဟုတ်ပြီဆိုတော့သူရဲကောင်းကြီးတော့ဘာပြတဲ့ရှိလဲတော့မသိဘူးပေါ့နော်သူမသိခင်လေဆန္ဒတခုဖြည့်စည်းချင်တာနေပါပေါ့ဒါဒါပဲလဲကျွန်တော်တို့ကတော့ဟိုပါလဲကျွန်တော်ကတော့အာဘယ်လိုပြောရမလဲအသက်အရှိကြီးနေရမှာဆိုတော့နည်းနည်းတော့ပြင်ဖို့ကောင်းโอเค wait ဟာလေကျွန်တော်အရင်ဆုံးကျွန်တော်အိမ်ကပစ္စည်းလေးယူစရာတခုရှိလို့တတန်းကျွန်တော်ယူစရာကခုနတော့ကအော်ဒီမှာတွေ့ပြီအိမ်စာချုပ်ကိုကျွန်တော်တင်ထားမလို့အိမ်စာချုပ်ကိုအိမ်မှာသွားထားတာကျွန်တော်တို့တင်ထားမှဟိုလေသိရမလားဒါဒီအိမ်ပြန်ရောင်းလို့ရှိရင်ကျွန်တော်တို့ပတ်စံပြန်ရမှာโอเคအဲ့တော့ညနေစောင်းရင်ကျွန်တော်တို့သွားမယ်အဲ့အဖိုးကြီးအိမ်ကိုအခုတော့ကျွန်တော်တို့နည်းနည်းလေးအပန်းဖြေလိုက်အောင်မယ်ဟေးဇီကေကိုဇီကေအလုပ်ပါအောင်ငါဒီမှာရေစာနေပြီရေလေးတပူလောက်ရောင်းလေကွာမင်းဆိုင်မဖွင့်ဘူးလားဒီနေ့ဟာမင်းတပင်းကိုနေနေယူဘာလို့ဖွင့်ရမှာလဲလုပ်ပါအောင်ကျွန်တော်လည်းရေရမ်းတောက်ချင်နေပြီပမာလဲရေခဲတရာလည်းမရှိဘူးကွာကိုဇီကလည်းလုပ်ပါအောင်အော်မင်းရေစာနေလည်းငါ့ကိုတောင်းလေကွာဒီမှာရော့ငါလက်ကားပေးလိုက်မယ်အော်ဟုတ်ပြီကျေးဇူးပါခင်ဗျာခုမှပဲရေလေးအေးလေးတောက်ရတော့ကျွန်တော်တို့မြို့မှာဆိုရင်ကိုစည်းရဲ့လက်ရာကိုကျွန်တော်လွှမ်းနေတာကိုစည်းခင်းချက်တာရေအရန်တော်ရေလေအဲကြောင့်ကျွန်တော်နေတဲ့ဟိုမြို့လေးတေးသေးမှာဆိုရင်ဘာမှစားလို့လည်းမကောင်းသူတို့အစားစားရကြအာကိုစည်းရဲ့လက်ရာကိုရန်လွှမ်းနေကိုစည်းဟင်းနေပါမရောလားအာဒီနေ့တနေ့ကိုနေနေဆိုတော့မရောနိုင်ဘူးကွာမရက်ပြမှာပဲပြန်လာပြီလေအော်ဟုတ်ပါပြီမင်းကိုစည်းရလေโอเคโอเคအဲဆိုလည်းမနေ့ပြန်ကြရင်ကျွန်တော်လာစားမယ်နော်ကိုစည်းဟုတ်ပြီအာမနေ့ပြန်มาပဲရောင်းနိုင်မယ်တဲ့ပိုက်ဆက်ပါတယ်ဆိုကိုစည်းကနောက်ပြီအဲ့တော့
ကျွန်တော်တို့အခုတော့အာညနေလည်းနည်းနည်းစောင်းရင်နေပြီဆိုတော့အဖိုးကြီးအိမ်ကိုသွားကြရအောင်အာဒါနဲ့ဒီအိမ်မှာနေတဲ့အဖိုးကြီးရပါတော့သူကဆုံးသွားပြီအာကျွန်တော်တို့မုတ်တွေတော်တော်ကြည့်ရဲ့အဖိုးကြီးလေကျွန်တော်တို့ပတ်စံအောင်အပ်ခဲ့ရတယ်ထင်တယ်အဲ့ဒီအဖိုးကြီးရဲ့တားကအရင်အပိုင်းတုန်းကကျွန်တော်တို့အာဟွာလောက်တဲ့သူဗာလေကျွန်တော်တို့တွေ့ရတဲ့သူလေလင်းအိမ်ပေါ်မှာတွေ့ခဲ့ရတဲ့သူအဒမ်သူကအဖိုးကြီးရဲ့တားဆိုတော့ဗျာဒီမှာအဖိုးကြီးကသူ့တည်ရဲစားမှာဗာရီခဲ့လဲဆိုတော့ကျွန်တော်ကိုကျေးဇူးဆက်ခိုင်းတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ तू तू အဖိုးကြီးရှိတဲ့အချိန်တော့ကျွန်တော်ကလေမုတ်တွေဗာရီတော့ကြွေးရတယ်သိရမလားအဲ့တော့ကြောင်းတဲ့အဖိုးကြီးရတဲ့ကျွန်တော်ကိုကျေးဇူးဆက်ခိုင်းတယ်သူ့တားကိုပေါ့နော်အဲ့တော့သူ့တားအခုရှိသေးလားရှိတော့မဟုတ်ရောက်ပြီလားတော့မသိဘူးလေးပေါ်မှာတော့တွေ့လိုက်သေးတယ်โอเคအဲ့တော့ကျွန်တော်အခုတော့သူ့တားကိုလိုက်ရှာအောင်မယ်ဖိုးရင်ကလေဒီမှာကြည့်အောင်ပင့်ကွေနေတနေနော်ထနေပြီနော်โอเคchest တွေတော့ဘာရှိလဲဘူး။အော်ဒါကျွန်တော်ရဲ့ပတ်စံထင်တယ်။ပတ်စံ23ပြရတဲ့။ဒါကျွန်တော်ဟာတယ်နော်ကျွန်တော်အဖိုးကြီးစီမှာပတ်စံအပ်ခဲ့တာမှတ်မိသေးတာမသိဘူး။ Okay ဒါယူလိုက်တော့မယ်ဆိုရင်အဖိုးကြီးကစုံမပါဘူးဆိုတော့ကျွန်တော်ပတ်စံအရင်ဆုံးပြော။အားတော့တိတ်မကောင်းဘူးနော်။ဟာ?ဒါဘာကြီးလဲ? Wait what? ဘာလို့ကျွင်းကြီးဒီမှာရှိနေရလဲ။ဟာ?ဒီအောက်ထဲကိုစဉ်းစားရဘာဖြစ်လဲမသိဘူး။ Hmm.ဘယ်လိုလုပ်ထားလဲမသိဘူးသူ့လယ်ကွင်းမှာ။အိုးဘာတွေတော့နယံစေးပကြီတွေရောဟာအိုးတွေရောဟေးအဒမ်ဟေးသူရဲ့ကောင်းကြီးဒါဘာရည်တဲ့အေးဒါမြို့ငါပြချင်တဲ့ဟာတွေပဲဘာလို့ဒီမှာဒါသူ့ရသိမ့်မကြသေးဘူးวะဟာဟုတ်လားဟာဆိုရင်ဒါတွေကိုကျွန်တော်ကဘာလုပ်ပြရမှာလဲကျွန်တော်လဲဒီအယုတ်စာတွေကိုဖတ်တဲ့လူလည်းမဟုတ်ဘူးအဒမ်ငါ့မှာဖတ်တဲ့လူရှိရကွာဒီမှာမိမိမှာတွေ့ရအဒမ်တွေ့လားဟာအဒမ်ငင်းငေါ့မှတ်မိသေးလားဟာမြန်မာခရက်တာလေးမှတ်မိတာဟောအမ်အဲ့ဒါဆိုရင် तू ကဗာလေဖတ်တဲ့လို့လားဒီအယုတ်စာတွေကိုနိုင်ငံစေးပကြီးတွေဟာဖတ်တဲ့တော့ तू ကအေးလုံးလုံးလားကွာအဲ့ဆိုရင်ဒီအယုတ်စာတွေဖတ်ပြပါလားဟုတ်ပြီဟုတ်ပြီ तू တစ်ချက်ချင်းရှင်းပြလိမ့်မယ်တဲ့အာကျွန်တော်တွတ်ကြည့်လိုက်အောင်မယ်အာဒီအယုတ်တွေကတဲ့ဗာဆိုလို့လဲဆိုတော့ तू ပြောတာပေါ့နော်ဒီကဒီအကောင်ကြီးတွေ့လားဒီအလေးအကောင်ကြီးရတဲ့ဒါနတ်ဆိုးကြီးတဲ့ဒီနတ်ဆိုးကြီးကိုတို့ကပြန်ပြီးတော့ဖန်တီးနေကြတာဗောနော်ဒီမျက်ဆိုးကြီးကိုဖန်တီးဖို့ဆိုရင်တဲ့ဘာလို့လဲဆိုတော့ဒီမှာရေးထားတာအမ်ဘယ်တော့မှမတည်နိုင်တဲ့လူရဲ့သွေးလိုတယ်တဲ့ဟမ်ဘာချောက်ရေးလာလဲမသိဘယ်တော့မှမတည်နိုင်တဲ့လူဆိုတာမှမရှိတာအော်ဝေးဘယ်တော့မှမတည်နိုင်တဲ့လူပါကျွန်တော်ပဲဟုတ်သားပဲနော်ဘယ်တော့မှမတည်နိုင်တဲ့လူရဲ့သွေးလိုတယ်ပြီးရင်ကျွန်တော်အမ်ကြောက်ရွံ့လေးလိုတယ်တဲ့ဒီမှာအာကြောက်ရွံ့လေးတွေလိုတယ်ဒီမှာရေးတာကြောက်ရွံ့လေးတွေလိုတယ်ဘယ်တော့မှမတည်နိုင်တဲ့သူရဲ့သွေးလိုတယ်โอเคโอเคအဲ့ဆိုရင်ねအဲ့ဒီနတ်ဆိုးကြီးကိုပြန်ပြီးတော့ခေါ်လို့ရပြီတဲ့အာဒါနိုင်ငံစေးပကြီးတွေကဆိုတော့လေသူတို့ကရှေ့ခေတ်ကလူတွေကရှောက်ရေးတာနေပါဘောနော်ဘာမှလည်းမယုံပါဘူးဟုတ်တယ်မလားဟာဒါမဟုတ်ဘူးကွာဒါတကယ်ဖြစ်နိုင်တယ်ကွာဘာလို့ဆိုတော့ကြောက်ရွံ့ကအောက်မှာရှိတယ်ဟမ်အောက်မှာရှိတယ် Wait what ဒီကြောက်ရွံ့လားဒီကြောက်ရွံ့တွေရှိလို့ရှင်ကျွန်တော်တို့အာမတည်နိုင်တဲ့သွေးနဲ့ပြန်ပေါင်းလို့ရှိရင်ဒီနတ်ဆိုးကြီးကိုပြန်ခေါ်နိုင်တယ်တဲ့ဟာသူရဲ့ကောင်းကြီးရဲ့ဒါကြီးယုံလို့လားယုံတန်းစကားကြီးရှောက်ရေးတာနေမှာပါကွာဒီမှာဒိုင်နိုဆောတွေရောဘာပုံလဲမသိဟာဟျောင်ရေးဒါတကယ်ဖြစ်နိုင်တယ်သူတို့လေမင်းကတကယ်မတည်နိုင်တဲ့သူလေဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်လေအဲဆိုရင်မင်းသွေးနဲ့ဒီအယုတ်ကြီးပေါင်းလိုက်လို့ရှိရင်ဒီနတ်ဆိုးကြီးကိုပြန်ပြီးခေါ်လို့ရအောင်ပေါ့အဲ့တို့ကြောင့်ကမင်းကိုနတ်ဆိုးကြီးကိုမခေါ်စေချင်ဟုတ်ပြီနော်အဲ့တော့ငါအခုအရေးကြီးတဲ့မစ်ရှင်ကဒီမှာဒီအယုတ်ကြီးကိုဘာလို့ဖျက်ဆီးဖို့ဘယ်လိုလုပ်အောင်လဲဆိုတော့ငါစဉ်းစားနေပေါ့။အော်ဟုတ်ပြီဟုတ်ပြီအဲ့ဆိုရင်ဒီအယုတ်တွေဖျက်ဆီးလိုက်လို့ရှိရင်ကျွန်တော်နတ်ဆိုးကိုဘယ်သူမှခေါ်လို့မရဘူးပေါ့နော်။ဟုတ်တယ်ဟုတ်တယ်အဲ့ဆိုရင်အကြံကောင်းမဲ့ကွ။အာကျွန်တော်လည်းလိုက်ပြီးတော့ရှောက်ကြည့်တိုင်အောင်မယ်။အာဒါကြီးကကြောက်စရာကြီးနော်ဒီမှာအယုတ်ကြီးနတ်ယုတ်ကြီးလားမသိဘူးသွေးတွေရောကြာနေ။ကြောက်စရာကြီးဒီအယုတ်တွေနဲ့ကျွန်တော်ရဲ့သွေးနဲ့ပေါင်းလိုက်လို့ရှိရင်နတ်ဆိုးကြီးပြန်ထွက်လာနိုင်မယ်တဲ့။ Okay ပါတယ်တော့မသိဘူး။ဟေးတော်တော်မလုံးနဲ့ကွာဟာဘာလုပ်လဲဟိုမှာတင်းနဲ့တင်းနဲ့ဖျောင်းနေတော်တော်မလုံးနဲ့နော်ဒါမင်းတို့ပြစ်လိုက်လိုက်မှာကြားတာဟာဟာငါ့ကိုမှတ်မိသေးလားကွာအာဘာလုပ်လဲမသိဘူးငါဖေတို့တော့မင်းတို့မှတ်မိပါပါကွာဟျောင်းမှတ်မိရမလားအာဒါမြို့ဝင်ကြီးရဲ့တားလားမသိဘူးအေးဟုတ်တယ်လူရဲကောင်းကြီးဒီမှာမှတ်ထားမင်းတို့ရဲ့ပစ္စည်းတွေကအခုလာသိမ်းတာကွာဟျောင်းဒါလည်းမြန်မာခရစ်တာမလားအေးဘယ်လဲတင်းစီတော့မယ်ထင်တယ်အမ်ဘာဖြစ်လို့လဲကျွန်တော်လည်းဘာမှမလုပ်ပါဘူးเนาะကျွန်တော်တို့လည်းဟုတ်လားမလား
ဒီဒီဒီလူကိုကျွန်တော်အဲ့ရုပ်ထုတွေအကြောင်းပြောပြလို့မဖြစ်ဘူးဒီလူရုပ်ထုတွေရသွားလို့ရှိရင်ကျွန်တော်တို့သွားပြီအော်ငါအရေးကြီးတဲ့ဟာလောက်အောင်မယ်အရုပ်ထုတွေလာယူရကွာဟာမမယူဝဲလေအဲ့ရုပ်ထုကြီးယူလို့ရှိရင်ကျွန်တော်တို့ကဘာပြက်သွားလိမ့်မယ်အာမေရုပ်ထုတွေအကြောင်းသိလို့လားလျှောက်ပြောနေရပြီရှာရှိတယ်အာယူရမယ်ဟာမထိနဲ့တော့အဲ့ရုပ်ထုလုံးဝမထိနဲ့အာဒီကောင်တွေကတနက်နဲ့ချိန်နာဆိုတော့လေကျွန်တော်သူတို့မလုပ်ရဲဘူးအာယူဝါကြီးအောင်ရုပ်ထုကြီးကိုကြည့်ကြည့်ကြည့် no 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 မင်းအယုတ်ကြီးကိုပြန်ပေးရမယ်နော်ပြန်ထည့်ရမယ်မရဘူးကွာမင်းယုတ်ကြီးရဲ့အကြောင်းသိရောသိလို့လားကွာတော်တော်သူ့ရဲ့သွေးကိုသွားယူလိုက်ဟာဒီကောင်ငါရဲ့သွေးအကြောင်းလည်းဘယ်လိုသိရလဲမင်းအာမယူနဲ့အာအာသူစီရိုအိမ်နဲ့သွေးငါသွေးယူဝိုင်းဟာဘယ်လိုလုပ်မလဲကွာကျွန်တော်ရဲ့သွေးနဲ့ယုတ်ကြီးရဝိုင်းအဲကောင်နေဟာဒီယုတ်ကြီးနဲ့သွေးအကြောင်းငါအကုန်သိပြီးသားပါကွာမင်းတို့လေဒါနဲ့ငါပြောပြအောင်မယ်နောက်ထပ်ရုပ်ထုတနေရာအောင်ငါပြောပြမယ်။မင်းတို့ကတေတော့မှဆိုတော့လေငါပြောပြလည်းမထူးပါဘူး။နောက်ထပ်ရုပ်ထုရှိတဲ့နေရာကဗမာပြည်မှာပဲကွာ။ဒီဘက်မှာဗမာပြည်ကိုငါသွားမှရမယ်။အမ်ဆိုတော့ကျွန်တော်တို့ရုပ်ထုနဲ့သွေးနဲ့ပတ်ဝါးကြီးဆိုတော့ကျွန်တော်ဘယ်လိုလုပ်ရမလဲမသိတော့ဘူး။ဟာကျွန်တော်လည်းအဟောင်မလုံနဲ့နော်။တနေ့နေ့ပြည်မှာတော့အော်ဟောဟောဟာဟာမိမချိုးနဲ့လေဟောင်မလုံနဲ့လေ။ရောက်ရေးမြေမြတ်တက်မြေမြတ်တက်ဟာ။လိုက်လိုက်လိုက်အဲ့လူလိုက်ဟာပိတ်ဝိုင်းမီးရှို့မီးတွေမီးတွေဖက်မီးတွေဖက်မီးရှို့ရတဲ့ဖက်မီးရှို့ရတာဖက် no ကျွန်တော်တို့တဲနဲ့ပိတ်မိဝိုင်းဟာဟိုလူကမြန်းတာကွာထွက်ပြေးသွားသွေးကောင်းကြီးဘယ်လိုလုပ်မလဲဟာငါလည်းမစဉ်းစားရတော့ကွာငါလည်းအသက်ကြီးနေပြီကွာအရင်လိုမတက်လက်တော့ဟေးအန်အမီလောက်ပေါင်းတစ်ခုအေးဒီလူပြောတာဖြစ်နိုင်တယ်ကွာမင်းရဲ့သွေးနဲ့ဟိုရုပ်တွေဟိုကောင်းတွေရသွားပြီကွာဟာဒါဆိုရင်ဘယ်လိုလုပ်မလဲကျွန်တော်တို့ဒါဆိုရင်ဘယ်လိုလုပ်မလဲငါတို့ဒါဆိုရင်ကျွန်တော်အခုအကျဉ်းတစ်ခုရသွားပြီမြန်မာပြည်ကိုအခုမှအခုချက်ချင်းသွားမှရမယ်ဘာဖြစ်လို့ဆိုတော့မြန်မာပြည်မှာအယုံနောက်တစ်ခုရှိတယ်တဲ့အဲ့ဒါကိုသွားပြီးကျွန်တော်အရင်ဆုံးလက်ဦးယူလာမှာလက်ဦးယူပြီးဖြက်စီးလာမှာပေါ့နော်ကျွန်တော်အခုနတ်ဆိုးရိုးပြန်ခေါ်လို့မရမှာဟောမြန်မာပြည်သွားဖို့သာပြောနေကြည်အောင်အခုတော့ဟိုဂူထဲမှာပိတ်မိနေဒါရန်ဘယ်လိုပြန်ထွက်ရမလဲမသိတော့ဘူးโอเคစဉ်းစားစဉ်းစားစဉ်းစားလဲအဲ့ဒါမေခုနာအာဗာလေမိချစ်ကောမိချစ်တွေ့မိသေးလားမိချစ်ကသူရဲ့ကောင်းကြီးစီမှာအော်ဟုတ်လားအာမိချစ်ယူလိုက်မယ်ပြီးရင်ငါတို့ဖောက်ခွဲဖို့ပစ္စည်းတစ်ခုလိုတယ်လိုက်ရှာကြည့်ရမ်းမုံနေပါရဲ့ရှိလားလို့ဒါမှတော့မြေကြီးတွေပဲရှိတယ်โอเคဒီထဲမှာများလည်းမသိဘူးဟာရမ်းမုံနေရှိရယ်ကွက်တီပဲကွာအဲ့ဆိုတဲရေတွားတူတဲရေတွားတူဟုတ်ပြီအာတူကျွန်တော်တို့တဲနဲ့ရမ်းမုံနဲ့ပေါင်းလို့ရှိရင် TNT တုံးရမှာလေအဲ့တော့အဲ့ TNT နဲ့ကျွန်တော်တို့ဖောက်ခွဲပြီးထွက်ပြေးလို့ရမှာဟုတ်ပြီကွာအချိန်နဲ့ကောင်းတယ် yes TND ရသွားပြီ okay TND တဲ့အမဖောက်ခွဲလိုက်မယ်နော်ဟုတ်ပြီဝင်းနေနောက်လက် okay ပောက်ခွဲသွားပြီ okay ရပြီကျွန်တော်ဒီမှာပောက်ခွဲသွားပြီဆိုတော့ထွက်ပြေးလို့ရပြီဟာကောင်နေပြေးသွားပြီလားမသိဘူးဟောင်းမတ်ဖီးယားရှိသေးတယ်ဟာလာစမ်းအာ3000ကွာမင်းတို့ဘယ်သူနိုင်မလဲအာချတဲ့ဟောင်းဘယ်သူနိုင်မလဲဘယ်သူနိုင်မလဲအော်တချက်တော့မချနိုင်ဘူးဒါစမ်းပါအဲလောက်စမ်းပါအင်းရပြီကျွန်တော်အမြန်လိုက်သွားဖြစ်မယ်ဟာသူပြေးသွားပြီတွေ့တော့မတွေ့တော့ချီရလေးအောင်ဟာအဲ့ဆိုကျွန်တော်တို့နောက်ထပ်သူ့တားဆီးဖို့ဆိုရင်ဗမာပြည်ကိုသွားမှဖြစ်မယ်โอเคတကယ်ချင်းတော့နောက်အပိုင်းကျရင်ကျွန်တော်တို့ဗမာပြည်သွားမယ်ကွာ